ကဲဘရဒါအားလုံးပဲမင်္ဂလာပါခုနက YouTube ကပေးတယ်ပေါ့နော်စုပေါ့နော် Slaver Play Button ရပြီပေါ့နော်ဒါ YouTube ကပေးတဲ့စုလို့ပြောရတဲ့ဆိုင်ရင်ကွာဒါဘရဒါတို့တောင်းချင်တဲ့ကျွန်တော်ပေးတဲ့စုလို့ပြောရင်ပုံမှန်ပါတယ်အဲဆိုတော့ဟိုဘရဒါတို့ကျွန်တော် support ပေးတဲ့တောင်းချင်တဲ့ကိုကျေးဇူးတင်ပါတယ်နော်ကဲဆိုတော့ကျွန်တော်အခုချိန်ထိအားပေးနေတဲ့ဒါဘရဒါရဲ့တောင်းချင်တဲ့ကိုကျေးဇူးတင်ပါတယ်ကျွန်တော်လည်းဆောင်းပြော်တယ်ဗျာဒီလားပြောမှပြတယ်ဘလောက်ပြော်လဲဆိုတာကဲဆိုတော့ကျွန်တော်လည်းဆောင်းရင်ခုံးနေပြီဆိုတော့အန်ဘောင်းစင်လုံးမယ်ကဲတိုင်းလို့စဖောင်းမယ်ပေါ့နော်ဘရိုပေးရစူးပေါ့နော်ဒါဆောင်းကျေးဇူးတင်ပါတယ်နော်ကဲနောက်ကပါလေးဟောနောက်ကတော့ဒီတားလေးဟောဒီမှာသူဂျိတ်တင်ပါလေပါတော့နော်ဒီပါပါအတိုင်းတော့နော်ဆောင်းကျေးဇူးတင်ပါတယ်နော်ဘရိုနော်အားပေးရဗလာတောက်ချင်တယ်ကဲဆိုတော့ဒါပါပဲကျွန်တော်အမောင်းစီလာလုပ်ပြရပါ